ပြည်သူတွေအိမ်ထဲမှာနေရင်လက်ရှိရောဂါဖြစ်ပွားမှုအခြေအနေကိုနှစ်ပတ်အတွင်းထိန်းချုပ်နိုင်တယ်လို့ရန်ကုန်တိုင်းဆိုရဖွဲ့လူမှုရေးဝန်ကြီးဦးနိုင်ငံလင်းကပြောကြားလိုက်ပြီးညွှန်ကြားချက်တွေကိုလိုက်နာကြဖို့သူကမြစ်တာရက်ခံလိုက်ပါတယ်ဒီစမှာ၃ရက်နေမနေ့ပိုင်းကရန်ကုန်မြို့နယ်မှာပြည်သူတွေနှာခေါင်းစည်းတက်ကြဖို့လိုက်လံအသိပညာပေးတဲ့ကမ်ပိန်းတစ်ခုကိုရန်ကုန်တိုင်းဆိုရ
ူတိုင်းသိနိုင်တဲ့ကိစ္စတခုရှိတယ်တချမ်းမှာကျွန်တော်တို့တွေတချမ်းမှာတရားမှပြင်တော့ပဲလမ်းလမ်းတွေမှာဘာကားမှမရှိဘဲနဲ့နေလိုက်တော့ကြောင့်ကျွန်တော်တို့ first wave ကိုပထမလမ်းအောင်ကောင်းကောင်းကျော်လွှားနိုင်တယ်အခုဒုတိယလိုက်ပါလဲပြည်သူလူထုကအိမ်ထဲမှာပဲနေနှစ်ပတ်ပဲနေလက်ရှိမှာရန်ကုန်တိုင်းအတွင်းကမြို့နယ်တွေကိုအိမ်မှနေကြဖို့ stay at home ဆက်လက်သတ်မှတ်ထားပေမဲ့ပုံမှန်အတိုင်းပြန်လည်သွားလာနေကြပြီဖြစ်ပါတယ်ဒါနဲ့ပတ်သက်လို့အစိုးရဟာပြည်သူတွေရဲ့စားဝတ်နေရေးနဲ့ရောဂါထိန်းချုပ်နိုင်ရေးကိုချိန်ညှိပြီးဆောင်ရွက်နေရတယ်လို့ဦးနိုင်ငံလင်းကဆက်ပြောပါတယ်အဲ့ဒါတချို့ကလည်းပြောပါတယ်အစိုးရကထုတ်ပါလားပေါ့လို့ညွှန်ကြားချက်အစိုးရဆိုတာကလည်းစားဝတ်နေရေးကိုကြည့်ရသေးတယ်ကျွန်တော်တို့ရှောက်လန်းနေတဲ့ဒီကိုဗစ်ကာကွယ်ထိန်းချုပ်ရေးလမ်းကြောင်းမှာကျွန်တော်တို့ကစားဝတ်နေရေးနဲ့ထိန်းချုပ်ရေးကိုဒွန်တွဲပြီးတော့ချိန်ညှိပြီးသွားရတာငက်ပြည်သူတွေဘာဖြစ်စားဝတ်နေရေးအတွက်ငက်ပြတ်နေတဲ့အခြေအနေတွေရှိလာတဲ့ဆောင်ကျွန်တော်တို့ကြားနေရတယ်အဲ့ကျွန်တော်တို့စိတ်မကောင်းဘူးအဲ့တော့ကျွန်တော်တို့မှအဲ့လိုသွားရတဲ့အတွက်ကြောင့်အတက်နိုင်ဆုံးအပြင်မထွက်လို့ထွက်ဖို့လိုအပ်လို့ပေါ့နော်အပြင်ထွက်ဖို့လိုအပ်တယ်အပြင်မထွက်လို့မရတော့ဘူးဆိုမှထွက်ပါထွက်တဲ့ခါကျရင် mask ကိုလုံးလုံးဂျုံဂျုံတက်ပါနောက်တော့ပြန်လာလို့ကျလက်ဆေးပါဒါတွေအများကြီးကျွန်တော်ညွှန်ကြားကျွန်တော်တို့ဒါဟိုညွှန်ကြားချက်တွေထုတ်ထားတာရှိတယ်ပေါ့နော်အဲ့ဒါတွေကိုလိုက်နာပေးပါအဲ့ဒါဆိုလို့ကျင်ကျွန်တော်အများဆုံးထိတ်ထုတ်နိုင်ပါဘူးဒါပေမဲ့အစိုးရအနေနဲ့လက်ရှိချိန်ဟာ mask campaign ပြုလုပ်ရမယ့်အချိန်မဟုတ်ဘဲညွှန်ကြားချက်တွေမလိုက်နာသူတွေကိုစီကံကြဖြစ်အောင်ရေးယူရမယ့်အချိန်ဖြစ်တယ်လို့ဗိုလ်ထောင်မြို့နယ်မှာနေထိုင်တဲ့ကိုရဲထုကပြောပါတယ်ဟုတ်ကလားဆိုတဲ့အတိုင်းဒါတော်တော်လေးတည်နေပါပြီ။ဟာမတ်တက်ဖို့စော်ရောစရာလည်းမလိုတော့ဘူး။မတ်မတက်တဲ့လူကိုအေးယူရမယ့်အချိန်ရောက်နေပြီ။ဟုတ်လား။လက်မစေးတဲ့လူမတ်မတက်တဲ့လူလမ်းပေါ်မှာဒီတိုင်းသွာလာလှုပ်ရှားနေတဲ့လူစုလူဝေးနေရာတွေမှာအေးယူဆောင်ရွက်တဲ့ဟိုပြင်းပြင်းထန်ထန်မဟုတ်ရင်တောင်မှတိတာထင်ရှားတဲ့အေးယူမှုတွေလုပ်ရင်တော့ကောင်းတယ်။မြန်မာနိုင်ငံမှာလက်ရှိချိန်အထိနောက်ဆုံးထုတ်ပြန်ထားချက်အရကိုဗစ် -19 တည်ပြုလူနာ 9,300 ကျော်သွားပြီဖြစ်ပြီးတင်ဆောင်းသူ 2,000 ဝန်းကျင်ရှိနေပြီဖြစ်ပါတယ်။လက်ရှိချိန်အထိလူစုလူဝေးဖြစ်ပေါ်စီနိုင်တဲ့စားသောက်ဆိုင်တွေလက်ဖက်ရည်ဆိုင်တွေနဲ့လုပ်ငန်းအချို့ကိုဖွင့်ခွင့်မပြုသေးဘဲဆက်လက်ပိတ်ထားခိုင်းတယ်လို့ဘာသာရေးအဆောက်အအုံတွေကိုလည်းဖွင့်ပေးဖို့ကြားအောင်မဲလို့သိရပါတယ်ခင်ဗျာ။